အားလုံးမင်္ဂလာပါကျွန်တော်ရခိုင်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကိုနိုင်ငံတော်ဌာနကတောင်းစားပေးနေဆိုပါကျွန်တော်နောက်ခိုင်အောင်ပါရခိုင်လူ၏သမိုင်းဝတကူကြီးဖရာပိုက်တဲ့မဟာမင်းမင်းလေးဖရာခင်တာကူမှာကဲလူထားရရွှေတိကိုမကခါရာပိုက်မှာခွာရှာဖို့ပါဗျရခိုင်ရှုံးရှာအာနာကြားဆိုရင်ဒီအခမ်းအနားမှာရခိုင်အမျိုးသားပါတီဥက္ကဋ္ဌဒေါက်တာအင်မောင်ကရခိုင်ပြည်သူတိကိုဇာပြုတ်လိုက်ပါလေရခိုင်ပြည်နယ်ထက်ကတန်ရုံသားမျိုးနွေစုဝန်တိလူမျိုးပြောက်ဖို့အနေထားမှာရောင်းနေစောဇာကြောက်ပါလေရခိုင်ပြည်နယ်တောက်တော်မြို့နယ်ကသမိုင်းဝတ်တကူကြီးမဟာမဲမုန်ကြီးဖရမကဲလူထားရွှေတိကိုဇန်နဝါရီလ10ရက်နေ့မှာစားလို့ခွာယူဖို့သဖို့တူဆုံးဖြတ်လိုက်ခဲ့ပါဗျဤတဲ့တော့ကိုမဲရွကျော်ကတောင်းစားပေးထားပါဗျမဟာမရမနီဖရာဆောင်းထူတော်မှာကဲလူပူဇော်ထားရွှေတီးကိုခေါ်ဖို့ကိစ္စနဲ့ပဲသလိုအမေရိကရာပိုင်းကမဟာမရမနီဖရာရွန်ဘရွန်မှာမြို့နေသင်ကနာယကဆရာဒိုဂရီတီဖရာဂေါ်ဘကအဖွဲ့ဝင်တီမြို့မီမြို့ပါတီမြို့ခန်တီနဲ့ပြုလုပ်ခရတွေးဆောင်ပွဲမှာအခုပိုင်ဆုံးဖြတ်လိုက်စော်ဖိုက်ပါတယ်ဖရာဤရောလခနာတော်မှာပြည့်စည်စီဆောင်လို့ကျွန်တော်တို့အများကြီးခုပဲခိုင်းပါတယ်အခုခေါ်ဖို့လို့ခရတော်နဲ့ကျွန်တော်တို့လုခရအလုပ်တစ်ခုခရီးဆောင်ရောခရတော်နဲ့ကျွန်တော်ပျော်ပါတယ်ကျေးဇူးပြုသောခေတ်တခုပါရောင်းပိုင်ခေါ်ယူနိုင်ဖို့အတွက်မင်းကလေးကရွှေခေါ်ရီပညာရှင်၄ယောက်ကိုရခိုင်ပြည်နယ်အစိုးရကဖိတ်ခေါ်ထားပြည်လေးဖိုက်ပါရယ်ဘော်ရုပ်ဘော်တို့ရွှေတဲဆောင်ဘောပိုင်မှာတော့ပညာရှင်ဒီတိုင်းလုံးစောထားပညာရှင်နဲ့လုံးမပဲပေါ်လို့တောင်းတော်ဘောဖရတ်တော်နဲ့ပညာရှင်ခေါ်ဖို့တော့ဆွေးနွေးခါပေါ့ကျောင်းတော်ကဒီဖရာဂေါ်ဘကရောဖွေးနေနေဆိုကြီးဒီပညာရှင်တို့ခေါ်ဖို့ပိုင်မှာနေနေအစားတွေကမရှိနိုင်တော့ကောင်းနေပြီဒီကပညာရှင်နဲ့ချိတ်ဆပြီးဆိုရတယ်နဲ့ချိတ်ဆပြီးခေါ်ပြီးဆိုပြီးရှိပါတယ်အဲဆိုအဖွဲစီစဉ်နေပဲလုပ်ပြီးဆိုတော့မဟုတ်ပါဘူးဖရာဦးကောင်တော်ထားမှာလူတန်းထားတွေလာဝဲလာစားတီကိုခြေကမှန်တီနဲ့ထိမ့်သိမ့်လာဖို့လိုလေစီရပါတယ်အခုပိုင်ရွှေတီကိုခေါ်ယူပြီးရောက်ဆွန်တူတော်ကိုရွှေစားလို့ကဲခွန်ပလူဖို့မပလူဖို့ဆိုစော်ကိုအမြသဘောတူထဲလို့ဆွေနေဆုံဖဲရဖို့သည်လိုလေနေသားခင်ရုံနဲ့ကောဘကအဖွဲဝန်တီကပြောပါတယ်ခေါ်ကြီးခေါ်လိုက်ပါပြီဟိုခေါ်လိုက်ပြန်ကြလိုက်ခေါ်လိုက်ပြန်ကြလိုက်သည်ရှီယွန်ဘီစီတခုကိုမလုံတော့ပါတခါနိုင်ငံဒီမှာဆိုကြလာနေထူတူတီဖို့ဆိုတာဒါဒီဒေပုံတော့မလဲကသူ ਈ ဖလက်ရှ်ကောင်းနေပြီးအခရီးတစ်သိန်းမှာရောင်းဖရီးအောင်ပစ္စည်းစားလို့ထိခိုက်လိမ့်မလဲရေရှိတိကိုပါနိုင်ငံတကာမှာတော်ရှာပြီးကလုံးနေခဲ့ဆိုမှာကျွန်တော်တို့မှာအလောက်ရခိုင်နေပုံ2000က2500ဝင်းကျော်က PC တခုဆိုပါပြီးရောင်းပစ္စည်းပါပဲရောင်းပစ္စည်းကိုနေပြီးကကျွန်တော်တို့အထွေမဲ့ထားရမယ်ဆိုဖရောက်ကိုရောက်ပါစီမို့ကဲလိုက်ခေါ်လိုက်ကဲလိုက်ခေါ်လိုက်ဆိုသည်ကရီအတော့လုံးဝမဆုံးတော့ဆိုကိစ္စတခုပါမဟာမင်းပြစီကရခိုင်ပြစီစုံနဲ့အတူတူပါပဲရခိုင်ရိုးဤသမိုင်းဝန်တကူဂရီမဟာမရမနီဖရာဆောင်းထုတော်ကိုအနိုင်နိုင်အလားလားရွှေကဲပူဇော်လာရတဲ့တော့လာရှိမှာဆောင်းထုတော်စောရွှေတုံးရွှေခေပိုင်ရုံဆောင်းတဲ့ပြစီလာနေပါတယ်ယောင်ဂရောင်ရခိုင်ဒေသခံအများစုကရွှေကဲပူဇော်ခွန်ကိုလုံဝါတာမလိုက်ပြီးဖို့တောင်းဆိုနေခဲ့ပါတယ်ကျွန်တော်မယ်ယူကြော်ပါပိကရဲဒီဇာဘလာတုတ်စစ်တရနီကကြောင်ပါခရဲရခိုင်အရှုံးရှအာနာကြာဆောင်ရင်မြန်မာတုတ်စစ်တိုင်းမြောက်အခမ်းအနားမှာရခိုင်အမျိုးသားပါတီဥက္ကဋ္ဌဒေါက်တာအင်မောင်ကရခိုင်ပြည်သူတီးကိုဇာပြုတ်လိုက်ပါလေရခိုင်ရိုးရဲ့ရှုံးချာအာနာကြာဆောင်ရင်နိုင်ရှိရပါအရှုံးချာအာနာကိုဘရန်ရန်လာတော့နိုင်မရှိလို့ကျွန်တော်မပြောနိုင်ရောက်ပိုင်နေတတိရှိလာဖို့အတော့ရခိုင်သမိုင်းမှာမာခါခဲ့ဆိုတီကိုသွန်ခဲစာယူပြီးကအရှွန်ရှွန်ဆေးလုံးငယ်ဖို့လိုရလို့လေဒေါက်တာအေးမောင်ကပြောခါပါတယ်ညင်ညွတ်မှုမရှိပေနဲ့ပိုလေးလာတော့ကျွန်တော်ရင်အိမ်မက်နိုင်ငံတို့ကိုပန်တီဆောက်ဖို့ခပ်ပါရောင်းတော့နဲ့ကျွန်တော်ညင်ညွတ်ညွတ်ရာကိုစားတီဆောက်လာဖို့ဆိုခဲ့ကျွန်တော်ရင်အနာခဲ့ပြီလက်တကမ်းမှာရှိရဲဆိုရအတိကောက်လာရမိဘပြည်သူများအညာနဲ့ပြည်တော်ပြပါအတိအမှကြောင်ပနိုင်ငံရဲ့ဒီခမ်းနာကိုတောက်တော့ကြတယ်ကျွန်တော်ကြီးရောင်သွင်းခင်များအနာဂတ်သားကောင်းများကြီးရောင်ထင်းမှာဆွေးမေးလာခါလို့ရှိကျွန်တော်တို့ဒီလက်တနည်းပေါ်ထွန်းပေါ်ထွန်းကိုလာဖို့ကျွန်တော်တို့တုံ့တက်ယူဆပါတယ်တမိုင်းမှာရခိုင်တီးစင်းလုံးညင်မှုမရှိခါလို့ကိုတီကိုနေနဲ့နေလာခါရတဲ့ရခိုင်ပြည်သူတရဲလုံးနဲ့ရခိုင်နိုင်ငံတော်တခုလုံးသောမြန်မာတကရိုင်တထောင်တရာလေးစီခါခုနိုင်ပရာသိုလာဆိုခနိုင်ရာနီခရိုင်တကရိုင်တထောင်ခနိုင်ရာရှိုက်စီလေးခုနိုင်ဒီဇွန်ဘာလ3ရက်တရာနီမှာအမရပူရာပရိရှင်ဘရွန်မောင်ဝိုင်းဤသိမ့်ပိုင်ခွန်ကိုခင်ခါရသောဖိုက်ပါရယ်အကျဉ်ဖြူနော့ဝေပါရခိုင်ပြည်နယ်ထိကလေးမဲစားသေးခါခိပိကေတောင်ထားတိမှာဆော့ဆော့ရေးနဲ့နေထိုင်နေတဲ့ရခိုင်တရာသားမြို့လူစုဝန်တိကို
အစိုးရကလက်လျော်ရှုထားဖို့ဆိုကေလူမျိုးတိပြောက်ွေလာနိုင်ခေရှိရဲ့လို့တိုင်အောင်သားမျိုးနွယ်စုဝန်တီကတောဆိုနေခဲ့ပါတယ်ဝိဒေါ်အောင်သောပြားလက်ကိုကြီးနေမှာအခုထိစိတ်ပေကောင်းအနေပေကောင်းပိတ်ချုပ်ခံရတာတော့လည်းမလို့ပြောတော့မိမိဘာသာမျိုးတော့လည်းစီလုံးညီညာလက်ပဲစားကြည့်လို့ကိုလိုမြတ်ရအောင်လည်းဘုံခံရပါတယ်ကျွန်တော်တို့လူမျိုးများဒီစိတ်ဆက်လာခဲ့တော့မရှိပါဘူးစိတ်ဆက်လာခဲ့တဲ့လို့
Brigari Epeka, Rakhain Pradesh site twin logo Roushi Lare, Tayanta Rira Wangri Thana, Prethang Zoo Wangri U9 Tha Lone, Rakhain Tayanta Myunwe Zoo Wanti Twi Song Bwe Ma, Agu Pain Pro So Lakha So Phai Ba Re. တိုင်းမျိုးပါတော့အမှန်ပါပဲရှိတာလားဟိုအပြင်ကတော့ရှိဖို့ရှိရလားဒီမှာတစ်ခါတော့ဘူးလေခုမှမပြအဲ့လိုပြောနေကြတာအများကြီးရှိတယ်။တိုင်းသားစာပေတင်ကြတယ်။တိုင်းသားမျိုးနွေဇူးဝန်တီအနေနဲ့အသောအဖွဲတီဖွဲ့စည်းပြီးကေဟိုဒေသလူဝဲရှာတီကိုတောင်းပြတောင်းဆိုခဲ့ဖို့တိုင်းသားရဲ့ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကတိုက်တွန်းလာပါတယ်။ဟုတ်ရဲ့။တိုင်းရင်းသားရဲ့ဒေသတွေမှာဖက်ဆောင်
NGO tu, NGO tu baru, na, dilunggu je. Ada yang puai dia, puai silu kui masih je, cengkam mahal tu. Demokrasi kepih tu tu aja, na, lunggu ye. Ada yang puai ni, puai silu dia mah. Di desa mah, beluwa cini sila sura cenderu a, tembia mah berji, aksiya tembia mah ber, apoa tina mah kita. Rakhine Pinetima, Rakhine, Dina, Maramagri, La, Mru, Kamine, Kame, Sare, Taranza Mune Zuong, Kanai Mu Ningtai Lushigare, Mune Zuong, Miazuzo, Lemon Sadre, Kakere, Tambo de Daruma, Kayasasa, Sonson Ririn and Ningazo, Gushing Ti Pipare, General Mayujova. Rakhine Pinema, Nangere Party Taiku, Telo Tuton I Bordo, Rakhine Democracy Official Party, ALD, Gosan Hondi, Bison Sunin Yabare. อีตรงโกมาพุ่มมาวิกาตองซาปิทาวะเรเอซวินิเบโกรคายเปนิตองโกมรุนิมาอกูเบสนีเนตะลองกนินิติมาปรุลงนิซอไพบะเรซวินิเบโกอสุรังกะตะรวงวาผะตึ้งทะเยไพเตรคายดิโมคราซีออฟฟิเชียลเอเอลดีกะรีชีทะเรอูซองคอมมิตี้วอนตงซีจอนเนอีราวดีดันเจตากรีเนชอปรินิปะลาวอมรุนิโรกะโกซะลิติอปาวะรคายเปนิมรุนิไดงะโกซะลิติเลตารองซวินินิงเกบะเร นักกูก็เลยเจ้าตัวชีวิตมาแล้วปาร์ตี้ทุกที่ก็ถูกทำระเบิดเลยค่ะไม่ส่วนนี้ก็ใช่ดิเอเยี่ยด้วยมาเยี่ยกับพาร์ตี้ก็ส่งที่ไปเลยโดยเฉพาะลูดีมาจากไอเดียให้เนี่ยจะเป็นลูกเชียงเล็กก็ทุกที่เนี่ยส่วนนี้เป็นขามาแต่ในที่นี้จะเจอเรื่องอะไรบ้างนู่นเลยอารมณ์เลยป่าวนู่นเนี่ยเป็นเรื่องสิ่งที่น่าไปเอ้ยส่วนนี้ว่ามาอธิบายให้พอแล้วว่าปาร์ตี้ทุกที่นามีแต่ใจอันเล่นเนี่ยปาร์ตี้มัวร์ดีก็อธิบายสิ
ီကပြောပါရယ်ရခိုင်နိုင်ငံရဲ့အခရေနေအရာရခိုင်ဒီမိုကရေစီအဖွဲ့ချုပ် ALD ပါတီနဲ့ရခိုင်တိုင်းရင်းသားများတိုတာရီပါတီ RNDB တို့ပူးပေါင်းပြီးကရခိုင်အမျိုးသားပါတီ ENP ကိုခွေးစည်းတည်ထောင်ခါဆော့ဖိုက်ပါရယ်နောက်ပိုင်းမှာခေါင်းဆောင်ပိုက်တီကသဖော်တာကွေလီပြီးက ALD ဘာကခေါင်းဆောင်ဟောင်းတချို့ကို ENP ပါတီကထုတ်ပြန်ရင်အစွန်တီရောက်ရှိခါပါရယ်ဒီကောင်ခေါင်းဆောင်ပိုင်းတွေထိတ်တိတ်ရင်ဆိုင်ပြီးတော့ဒီပေါ်မှာဆွေးနွေးပြီးတော့ meeting တခုလုပ်ရပါမယ်။အဲ့ဒီပေါ်မှာအမခေါင်းဆောင်တွေကသဘောထားကြီးကြီးနဲ့ဒီ January နဲ့လာမယ့် next generation တွေရဲ့ညံ့နာတွေထောက်ကမယ်ဗျ။အဲ့တော့အဲ့မှာထောက်ပြီးတော့မှသူတို့ကဒီခေါင်းဆောင်တွေထိတ်တိတ်စကွဲကုန်းမှာတွေ့ဆိုင်တွေ့ဆုံပြီးတော့ကတေးချာဆွေးနွေးပြီးတော့မှဖြစ်တဲ့နဲ့ကိစ္စလို့မြင်တာပေါ့နော်။ဒါမှကျွန်တော်တို့ကဒီနိုင်ငံရေးလမ်းစဉ်ဟာညီညွတ်ညွတ်နဲ့ဟာမိုနီဖြစ်ဖြစ်သွားမှာပေါ့။ခုဖြစ်စဉ်မျိုးကကျွန်တော်တို့လည်းပုံဝင်လင်းပြောရင်သဘောမကျဘူး။ဟုတ်ရခိုင်ပြည်နယ်မှာရခိုင်အမျိုးသားပါတီ ANP နဲ့ရခိုင်မျိုးချိုက်ပါတီ APP တို့ရှိနေတဲ့ကြားထေကနောက်ထပ်ပါတီတိုက်တစ်ခုထွက်ပေါ်လာဖို့ဆိုကိုရခိုင်အများစုကလာမခံနိုင်ဖိုင်းနေခဲ့ပါတယ်အကျဉ်းဖြူနှောဝေပါစိုက်တဲ့ data ကိုလည်းပညာတောင်ဖို့ကရင်ရခိုင်ပြည်နယ်မြို့နယ်အသီးသီးကကြောင်သားကြောက်သူဟောင်းဝေပထမအကြိမ်ရောက်အာဆီယပူဇော်ကင်တော်ဘွေကိုစိုက်တဲ့ college ကြောက်ဟောင်းမှာပြုလုပ်ခဲ့ပါတယ်ဧသရံကိုကိုမယ်ယူကျော်ကတောင်းစားပေးထားပါတယ်အမေသာအလို့ဝါရဝတ်တာပေါင်းစုကလေးရအောင်
ไซต์ด้วยก็เลยมาทางกูรักในเสกูทางกูรักใช้เสปัญญาตอนไหนกันเนี่ยทางกูรักใช้เสขนาดทางกูรักใช้เสชายปัญญาตอนไหนรู้มาดาวเราปัญญาตอนกลางข้างเดียวจังก็จังสูงห้องรู้ว่าดีจะมาละส่งเสียงอะไรเนี่ยจะไปมาปลุกข้าศึกไปบ่เลยดีแค่ละจังบ้าข้างอยู่ในชาติเราอะที่มีเจ้าหน้าที่มาปัญญาตอนนั้นแท้สองผู้กับเสารีสามารถเนี่ยปุ๊บจะเกิดอะไรจังละจังสูงเราเนี่ยตัวสมัยมานาเกะกะละมา ก็เหมือนตอนลุงเซเว่นกูไฟล์ละพวกเนี่ยในเงี้ยน้องเดี๋ยวจะพูดเรื่องเงี้ยน้องถ้ากูไฟล์ละเสียงนู้นไฟล์ไปจริงๆแล้วก็แค่ชีวิตเราอะก็จริงๆเนี่ยเป็นเนี่ยจังตาจังตัวมีอะไรกูเป็นเลยพี่ตัวนี้อะไรตัวชิลลี่มาซูซี่อะไรสักอย่างเอ็มเดมาคักเข้าไปนับว่ามาสูงจีรอดจริงๆอารมณ์สั่งไปแล้วไฟล์ไปเนี่ยน้าไปมาสูงจีรอดเดี๋ยวจะได้อารมณ์สั่งไปแล้วไฟล์ไปแค่นั้นมาอัตลักษณ์เราเสียงเนี่ยถ้าอังกฤษจะสระสระมาซีน
မကတော့ဒီစိတ်တွေရဲ့ဟိုအဝိဆုံးဘုရားပါဘုလားမသိပါဟိုမောင်ကျွန်းကပါမောင်ကျွန်းကပင်လေကိုဖြတ်လို့လာရဆိုပါလေပင်လေဖြတ်လို့လာရစားဒါမဲ့ဒီမှာတော့ရောက်လို့ရှိခါရလဲဆရာဆရာမနဲ့လည်းတွေ့ရပါရဲ့ကိုတငယ်ရှင်နဲ့လည်းပြန်ဆိုရတဲ့အခါအတိုင်းမသိပါခါကားဝမ်းလာပါရဲ့လို့ပြောချင်ပါတယ်ကျွန်တော်ဗုဒ္ဓဘာသာကိုယ်ဝယ်တဲ့ဘာသာဝင်တယောက်အနေနဲ့ပူဇော်ထိုက်စွာပူဇော်ရတဲ့အတွက်ကြောင့်ကျွန်တော်မင်္ဂလာတပါးဖရိုက်တဲ့အတွက်ကြောင့်ကျွန်တော်အင်မတားမှဂုဏ်ယူပါတယ်မအားလက်တေဂရထေကအခုပိုင်ပူဇော်ကင်တော်ပွဲလုပ်ပြီးရတဲ့တော့ကျေးဇူးတော်ပီတီဖရိုက်ရရလို့လဲအပူဇော်ခန်ဆရာဆရာမာတိကပြောခဲ့ပါတယ်အဲလောက်ကာပြီးမှမတွေ့ရဓမေတီနဲ့တွေ့ရခါကျတော့ဝမ်းသာတဲ့ပီတီနောက်အညာတော့ဒီရှိသေးတဲ့နင်းခါဆောလာခါဆောဒီကိုသတိရပေါ့ဒီပူဇော်ကင်တော်ပွဲကိုစိုက်တွေကော်လေးចောင်းသားចောင်းသူဟောင်းလေးရာလောက်တာရောက်ခါခဲ့ပါတယ်ကျွန်တော်မန်ယူကျော်ပါဒီတပည့်နေကြတာတရုံဌာနကပေါ့စားပြည့်ရခိုင်စီစဉ်ဒီမှာပေါင်းပြီးဆုံးပါပြန်ဒီအစီအစဉ်ကိုအပတ်စဉ်တလောက်ဝင်နေတိုင်းမုတ်ထခရိုင်နိုင်စင်ကမလီနဲ့ညစာ9နိုင်လေးစင်ကမလီမှာပုံမှန်ထုတ်လွှင့်ပြနေပါတယ်စောင်းမြော်ကရီရှူအာပီကက်တီမိဖပေစုညင်ကောင်မောင်မှတ်တီကိုကျေးဇူးအများကြီးတောင်းပါတယ်နောက်ပတ်ဒီနေ့ဒီအချိန်မှာလည်းပြန်လို့ဆုံတွေ့ခဲ့ပါမယ်